ကြပါစေကောင်းသတည်း။အလံသာတရားရှိခင်သူရာဆင်းမြတ်။သုံးဆယ်တပုတ်အရာဆင်းမြတ်နဲ့အနန္တစစ်တော်လာနဲ့ကြီးကြကုန်သောအနန္တသတ္တဝါတွေ။ရေယံခံသိကင်းငြိမ်းကြစေဖို့ဆေယံခံသိကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင်။ကိုယ်စိတ်နှပြံ။ကိုယ်စိတ်နှပြံ။ ချမ်းသာကြပါစေ။ချမ်းသာကြပါစေ။ကိုယ်စိတ်နှပြံ။ကိုယ်စိတ်နှပြံ။ချမ်းသာကြပါစေ။ကိုယ်စိတ်နှပြံ။ကိုယ်စိတ်နှပြံ။ချမ်းသာကြပါစေ။ကိုယ်စိတ်နှပြံ။ကိုယ်စိတ်နှပြံ။ချမ်းသာကြပါစေ။ ကိုယ်စီသုံးကိုယ်စီသုံးရွှေပြုံးကြပါစေရွှေပြုံးကြပါစေရာနေတော့ကိုယ်စီသုံးရှင်ပြုံးကြပါစေရာနေတော့ကိုယ်စီသုံးရှင်ပြုံးကြပါစေရာနေတော့ကိုယ်စီသုံးရှင်ပြုံးကြပါစေမေတ္တာယံသူ ဒါသမှုဒါသမှုအဘူကင်းပါစေအဘူကင်းပါစေမေတ္တာယံသူတော်သာမှုအဘူကင်းပါစေမေတ္တာယံသူတော်သာမှုအဘူကင်းပါစေမေတ္တာယံသူတော်သာမှုအဘူကင်းပါစေမေတ္တာယေစံ ကိုယ်စီပြန်ကိုယ်စီပြန်အေးချမ်းကြပါစေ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  ကန္တီနှလုံးကန္တီနှလုံးအစံသောအစံသောရှင်ပြုံးကြပါစေ မေတ္တာမေဇုသကလောကေသူဘုံလောဟောတုသဗ္ဗတာမေတ္တာပုဗ္ဗသုခံဒီနသုခံတုဝါသိတာပဇာလောကေသတ္တဝါအလီလီခေါ်မီပေါ်လတ်လောကတကဘာတွင်၌မေတ္တာမေဇုသကောမေတ္တာတိဟုသောမေဇုသကနာပံမေကြီးသည်သဗ္ဗတာနိနိမြညာခသိသောကာလတိုင်းမှာ သုဘုံလခရခိုင်ကျင်လင်းစွာပွင့်သည်ဟောတုမောက္ခမသွေဖြစ်ပါစေတည်း
ဟေတဘဝသုခန္တိနမိတတိဟူသောမင်းစုသကနပ္ပိယနံဖြင့်ဝသိတတံအမောအကုံသောပဇာတုယောနပ္ပသတဝါတောတိသဗ္ဗဒနိနိညဉ္ဇကသိနကလရိုင်းမှာဒုက္ခံတုကိုစိတ်နှဖြာလောအိဇာဖြင့်ပြီကကြွယ်ဝချမ်းသာတော်မူကြပါစေကောင်းသတည်း သောသောရခွန်၁၀ပြည့်နှစ်ဝဇလာပြည့်ကျော်၂ရက်ရာဇာကာလအချိန်၌ဆံဃမင်းနှင့်အချိန်ကစတင်လို့ပန္ဒလေးမြို့ချမ်းဧသာဆံမြို့နယ်ဟေမဇလာယွေပြည်မောကဖေးလုပ်ငန်းဖြင့်အသက်မွေးကြတဲ့ကိုကျော်မြင့်ဆွေဘတ်စောကျူဝင်းမိသားတစု ဓမ္မဒါနပြုကြသဖြင့်အစဉ်ကျင့်ပသောဓမ္မသဘေကိုယခုကမေတ္တာအသေးသမေတ္တာပဋ္ဌာန်းနှင့်စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသောအခေရောက်ရှိလာခဲ့ကြကုန်သောတရားချစ်ခင်သူတော်စင်များနှင့်တကွ၃၀တပုံးအယဆယ်မျက်နှာအနန္တစัจ java လာမှာရှိကြကုန်သော အနန္တသတ္တဝါတွေဘေးရန်ခတ်သိမ့်ကင်းခြင်းကြပါစေဇင်ရခတ်သိမ့်ကင်းခြင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေကိုစိန်နှပါချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီလို့ဘုန်းကြီးတို့ဂျင်ညာလိုက်တဲ့အချိန်ဟာရှင်းနိုင်ခွဲပြီ၅မိနစ်တောင်းလုံးနေပြီးတော့ရွှေပြည်မိုး ရှင်းနိုင်ခွဲဆိုတော့ကရောဝသိံပြန်ဖို့ပဲကောင်းနော်အတော်နောက်ကြသားဒုက္ခဗုဒ္ဓနာမုပ္ပါဒောဒုက္ခသတ္ထမဒေသနာဒုက္ခသံကတ္တသမဂီသမေကာနန္တဘောဒုက္ခော သုခဗုဒ္ဓနာမုပ္ပါဒောဒုက္ခသတ္တမဒေသနာဒုက္ခသံကသသမဂိသမေကာနံတဘောဒုက္ခဗုဒ္ဓနာသဗ္ဗညုပယရှင်ကိုရောမြတ်တို့ဤလောကေလောကသုံးခင်ပုံသုံးပြေမှာဥပ္ပါဒောပွင့်ထွန်းပေါ်ပေါ်၍လာကြခြင်းသည် လောကသလောကကြီးအတွက်သူခေါ်ချမ်းသာဖို့ပဲသတ္တမဒေသနာရှင်တော်ဘုရားဟောကြားတော်မူတဲ့သတ္တမကိုပြန်လီဟောကြားနာကြားယူနေကြရခြင်းသည်ဒုတိယနှစ်ခုမြောက်သောဒုက္ခချမ်းသာခြင်းပဲတန်ခတ်ရှင်ပေါင်း၏ သံဃာသံဃာရောမြတ်ဤသံဃာသရှင်အပေါင်းဤလူအပေါင်းဤရှင်လူအပေါင်းတို့ဤတမေကီကိုယ်ရောစိတ်ပန်ညီညွတ်ကြခြင်းသည်တတိယသောကုမြောက်သောဒုက္ခချမ်းသာခြင်းပဲတမေကနံကိုယ်ရောစိတ်ပန်ညီညွတ်ကြကုန်သောပုဂ္ဂိုလ်တို့ဤတပ်ပေါ့အကျင့်အလုတ်သည် စရတ္တလေးကိုမြောက်သောဒုက္ခချမ်းသာခြင်းပဲလို့သတ္တနလူရောဆရာဘုရားရှင်ကိုရောမြတ်သည်စတ္တာရိဒုက္ခနိဒုက္ခလေးပါးမြတ်တရားတို့ကို